မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးပြန်လည်ကြိုဆိုလိုက်ပါရစေဒီတစ်ခါတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့ကရင်နေတွင်အော်တိုဘာလာတိုက်ပွဲများအတွင်စစ်သား40ခန်းသေဆုံးမြောက်ပိုင်းညီနောင်မဟာမိတ်၃ဘက်နဲ့အတူ KNDF တရင်အမှတ်606က2029စစ်စင်ရေးတွင်ပါဝင်တိုက်ခိုက်နေတဲ့သတင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ကရင်နေပြည်နယ်တွင်အော်တိုဘာလာတိုက်ပွဲများအတွင်စစ်ကောင်စီတပ်ဖွဲ့ဝင်40ခန်းတိစုံခဲ့ပြီးမြောက်ပိုင်းညီနောင်မဟာမိတ်၃ဘက်နဲ့အတူကရင်နီ KNDF တရင်အမှတ်606က2029စစ်စင်ရေးတွင်ပါဝင်တိုက်ခိုက်တိုက်ပွဲဝင်နေကြောင်း KNDF ဗဟိုကပြောဆိုသည့်ကရင်နီပြည်နယ်ဖရူဆိုပေါ်လခဲပြည်တော်စုလမ်းမကြီးတလျှောက်တွင်စစ်ကောင်စီ၏ထောက်ပို့ရဲများဖြတ်တန်းပို့ဆောင်နေသည့်ဖြင့်တိုက်ပွဲပြင်းထန်ခဲ့ပြီးကရင်နီရှိအခြားမြို့နယ်နေရာများတွင်ထိတွေ့တိုက်ပွဲအနှဲငယ်သာဖြစ်ပွားခဲ့ကြောင်းသိရသည့်ဖရူဆိုမြို့နယ်ရှိစစ်ကောင်စီ၏အမှတ်ဆက်၄တန်းမြင့်စစ်ရေးလက်ချင်းရေးကျောင်းဝင်းတွေတွင်စုရထားသောထောက်ပို့ရင်းနှင်းများကဗော်လခဲမျိုးတို့ဖြတ်တန်းဝင်ရောက်နိုင်ရေးလက်မြင့်စိုးမိုးနိုင်ရန်စစ်ကောင်စီကချင်းလင်းစစ်ကြောင်း6ကြောင်းခန့်ဖြင့်ထိုးစစ်ဆင်ခဲ့ကြောင်းဖရူဆိုဗော်လခဲပြည်တော်စုလမ်းမကြီးတလျှောက်ရှိမာခရော့ရှေလော်ဂျေခူထားလေဘရက်ဒေါ်နဲ့နန်ဖဲကြီးရွာများတွင်အော်တိုဘာလာတလတာလုံးထိတွေ့တိုက်ပွဲများအပြင်းထန်ဖြစ်ပွားခဲ့ကြောင်းသိရသည်အော်တိုဘာလာ22ရက်နေ့တွင်ဖရူဆိုမြို့နယ်အမှတ်ဆက်၄တန်းမြင့်စစ်ရေးလက်ချင်ရေးချောင်းမှထောက်ပို့ရင်းနဲ့40စီးခန့်သည့်ပြည်အောင်စုလမ်းမကြီးအတိုင်းအပြင်းထန်ထိုးစစ်ဆင်၍ဗော်လခဲမြို့သို့ဖြတ်တန်းဝင်ရောက်နိုင်ခဲ့ကြောင်းဟိတ်ခါခဲဟဲများပို့ဆောင်ပြီးနောက်အဆိုပါရင်းနှံများမှညရင်းချင်းပင်အမှတ်ဆက်၄တန်းမြင့်စစ်ရေးလက်ချင်ရေးချောင်းဝင်အတွင်သို့ပြန်လည်ဝင်ရောက်နိုင်ခဲ့ကြောင်းသိရသည့်စစ်တပ်၏ထောက်ပို့ရင်းနှံများဖြတ်တန်းနိုင်ရန်လှုံ့ဆော်ရေးအဖြစ်ပြည်အောင်စုလမ်းမကြီးတလျှောက်စစ်ကြောင်းထိုးထားသောစစ်ကောင်စီတပ်ဖွဲ့များနှင့်ကရင်နီပူးပေါင်းတပ်များကြားနေစဉ်ညီပါတိုက်ပွဲများဖြစ်ပွားခဲ့ကြောင်းရင်းနှံများဖြတ်တန်းသွားလာစဉ်လည်းတိုက်ပွဲချိန်30ညီပါဖြစ်ပွားခဲ့ကြောင်းသိရသည့်အဆိုပါထိတွေ့တိုက်ပွဲများအတွင်စစ်ကောင်စီတပ်ဖွဲ့ဝင်40ဦးခန့်သေဆုံးကအများအပြားထိခိုက်ဒဏ်ရာရရှိခဲ့ကြောင်းစစ်တပ်၏ထောက်ပို့ကအချို့ကိုလည်းဖျက်ဆီးနိုင်ခဲ့ကြောင်းကရင်နီပြည်နယ်စစ်မျက်နှာအသီးသီးတွင်စစ်ကောင်စီအားခုခံတိုက်ခိုက်ရင်း KNDF မှရဲဘော်၄ဦးမြင့်မြတ်စွာကြာဆုံးခဲ့ရကြောင်းသိရှိရသည်စက်တင်ဘာလဒုတိယပတ်မှစ၍ဗော်လခဲမြို့သို့ရိတ်ခါခဲရန်များပို့ဆောင်နိုင်ရန်အတွက်ဖရူဆိုမြို့နယ်အတွင်းရှိအမှတ်ဆက်၄တန်းမြင့်စစ်ရေးလေ့ကျင့်ရေးကျောင်းဝင်းအတွင်သို့စုံရက်ထားသောစစ်ကောင်စီထောက်ပို့ရင်းနှင်းကား80ကျော်အနက်မှကားအစီးရေ40ခန်းသောဗော်လခဲမြို့သို့သွားရောက်နိုင်ခဲ့ပြီးကျန်ရှိနေသောကားအစီးရေ30နီးပါးသည်ယခုအချိန်အထိထပ်မံဖြတ်သန်း၍သွားရောက်နိုင်ခြင်းမရှိသေးပေဖရူဆိုဗော်လခဲလမ်းမကြီးတစ်လျှောက်တွင်ထိတွေ့တိုက်ပွဲများဆက်လက်ဖြစ်ပွားနေစေဖြစ်ကြောင်းသိရှိရသည်အော်တိုဘာလအတွင်စစ်ကောင်စီကလိုက်ကော်မြို့နယ်ဒီမောက်ဆိုမြို့နယ်ဖရူဆိုမြို့နယ်နှင့်ဗော်လခဲမြို့နယ်တို့တွင်စစ်ရေးပြင်းမှန်မဟုတ်သည့်ကျေးရွာများကိုလက်နက်ကြီးများပြစ်ခတ်ခြင်းလေကြောင်းဖြင့်ဘုံကျဲတိုက်ခိုက်ခြင်းများကိုလှုပ်ဆောင်ခဲ့ပြီးလေကြောင်းမှဘုံကျဲတိုက်ခိုက်မှုကြောင့်လူနေအိမ်လေးလုံးစတင်ကြောင်းတစ်ချောင်းနဲ့ဆေးပေးကန်တစ်လုံးထိခိုက်ပျက်စီးခဲ့ကြောင်းသိရသည့်ထို့အတူလက်နက်ကြီးပြစ်ခတ်မှုကြောင့်အသက်၈နှစ်အရွယ်ကလေးငယ်တဦးတေဆုံးခဲ့ပြီးပြည်သူ9ဦးဒဏ်ရာရရှိကလူနေအိမ်73လုံးထိခိုက်ပျက်စီးခဲ့ကြောင်းအဆိုပါတိုက်ခိုက်မှုများသည့်ဆေးရည်ပြတ်မှတ်မဟုတ်သောလက်နက်နဲ့ပြည်သူများကိုရန်သူတပ်ဖွဲ့သတ်မှတ်၍စစ်ရာဇဝမှုများကိုပေါ်ပေါ်ထင်ထင်ကျူးလွန်လှုပ်ဆောင်ခြင်းသာဖြစ်သော KNDF ကဝေဖန်ထောက်ပြထားသည့်ထို့အပြင်မြောက်ပိုင်းညီနောင်မဟာမိတ်၃ဘွဲ့ဖြစ်သည့်ကိုကန် MNDJP MNDAA တအောင် PSL FTNLA ရခိုင် ULAA တို့မှဦးဆောင်ကရှမ်းပြည်နယ်မြောက်ပိုင်းတွင်ဆင်နွှဲနေသည့်2029စစ်စင်ရေးတွင်ကရင်နီအမျိုးသားကာကွယ်ရေးတပ် KNDF ၏တရင်အမှတ်606ကပူးပေါင်းပါဝင်တိုက်ခိုက်လျက်ရှိကြောင်းအသိပေးထားသည့်အားပေးနာဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်